တော့မြက်ွယ်ပြုခဲ့တာတော်ချုံမွေတဲ့ကောင်မောက်ဥပဒေဟာဘရန်နိုင်စနိုင်တဲ့သေရည်ကွင်းမင်းတို့ဘက်ကကြည့်လက်ဖွာဟာတို့ဘက်ကကြည့်လက်ဖမှုဒီမှုကိုအကြီးကလိုက်ရတဲ့အကြောင်းရင်းကတော့တမရာကြီးခြံပေးပို့ခဲ့ထူးထူးဆန်းဆန်းစာဆောင်ကြောင်းမှာဒီတမရာကြီးထံပေးစာထဲမှာတော့ကျွန်တော်ကဝင်းကြီးချုပ်ရဲ့ဒါဂျွန်ဆိုတဲ့နေရာကနေတရုတ်ဆောင်လာပါတယ်အဲ့လိုအမားဇက်ရုပ်ပေါ့သွေးအေးအေးပတ်ဆိုင်ရှိရှိရရဆက်ဆက်အာနာရှိရှိအဲ့အဲ့လိုဇက်ရုပ်ကနေကျွန်တော်တရုတ်ဆောင်လာပါတယ်နောက်ဖွဲကတရားရုပ်ကဟုတ်ကဲ့ပါပါကျွန်တော်ဗာပြန်လုပ်ပြရမယ်ပြည်တော်စုဝင်းကြီးတရားရဲ့ဒါပဲဗျာအဓိကကတော့ကျွန်တော်ဒီဇက်လန်းကိုကျွန်တော်အစပြီးကန်လန်းလာတဲ့အချိန်မှာကျွန်တော်အတွက်အရန်တာဝန်ကြီးရဲ့လို့ကျွန်တော်ထင်တယ်ဒရိုက်တာဝိုင်းရောစိန်တင်းရုပ်ရှင်ထုတ်လို့ရေရောကဒီဇက်ကားပေါ်မှာသူတို့ကအရန်အာယုံထပ်တာရယ်အဲ့ဒါကြောင့်မလို့ကျွန်တော်တေချာကြိုးစားမှရမယ်ဆိုတာကိုလည်းကျွန်တော်သဘောပေါက်တယ်ခင်ဗျအဲ့ဒါကြောင့်မလို့ကျွန်တော်ရဲ့စိတ်ကောခန္ဓာကိုယ်ရောဟိုကောင်းတကောင်းဆုံးရောဒီကားထဲမှာတေချာကိုနှစ်ခဲ့ပါအဓိကကတော့ကျွန်တော်တို့စင်းပေါ်မှာမှကိုဝိုင်းနဲ့ညှိရယ်ဆိုတာတဲ့ဒီဇက်ကားမရိုက်ခင်မှာဒရိုက်တာဝိုင်းရဲ့ကျွန်တော်ရဲ့အတူတူမီတင်သဘောမျိုးသူလိုချင်တာကိုပြောတဲ့ဓာတ်ရေးရှိရယ်ကျွန်တော်လုံနိုင်တဲ့ဟာပြီးတော့သူလိုချင်တဲ့မှုအဝေစာနေရမဲ့ပုံစံလေးပေါ့နော်ကာရက်တာမူဝင်အောင်ဘယ်လိုနေရမလဲပေါ့အဲအဲ့အမျိုးကြီးပြောထားခဲ့ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ရိုက်ကူးရေးလုပ်နေတဲ့အချိန်မှာဟိုအဆင်မပြေရပါဘူးတခုမှမရှိခဲ့ပါဘူးဟိုအကုန်လုံးအဆင်ပြေပြေတရုတ်ဆောင်နိုင်ခဲ့ပါတယ်အဓိကကတော့ကျွန်တော်အမြင်တော့ဒီကြည့်ရဲ့ပြိဿတ်တွေအကုန်လုံးဇကာအစအနေအဆုံးအထိအရင်စိတ်ဝင်စားကြမယ်လို့ကျွန်တော်ထင်တယ်စိတ်ဝင်စားကြကောင်းတဲ့ဇကာလေးတကားပေါ့ခင်ဗျာဘာလေးလာခဲ့လဲဆိုတော့ကျွန်တော်ဆနာဝတ်ဒီမှာလည်းပြောသလိုပဲကျွန်တော်ရဲ့ character အပြင်က character နဲ့လုံးဝမတူတဲ့အတွက်ကြောင့်မလို့ကျွန်တော်နေပုံထိုင်ပုံတွေအစပြောင်းလဲရတယ်။အဲ့လိုအရန်ပေါက်မာတဲ့သွေးအာနာရှိရှိတထေးသားတယောက်ပုံစံပေါက်အောင်လို့ကျွန်တော်တော်တော်စူးစမ်းယူခဲ့ရပါတယ်ဟုတ်။အဲကျွန်တော်အရန်စိုးရိမ်တာကတော့မရှိပါဘူး။ဒါပေမဲ့ကျွန်တော်စဉ်းစားသွားတင်တဲ့အချိန်မှာကျွန်တော်တို့တစ်ခေါက်ကြည့်ရတစ်ခေါက်ကြည့်ရတဲ့အချိန်မှာဆိုရင်တော့ကြည့်ကြည့်ချင်းတော့ကျွန်တော်အရန်လန့်သွားတယ်။ဘာဖြစ်လို့လဲဆိုတော့ငါတော်တော်အလောက်အောင်စိုးလာတော့ကိုယ့်ကိုတရုပ်ဆောင်နေတော့တော့တိတ်မသိတာပဲ။ပြန်ကြည့်ရတဲ့အချိန်တော့နည်းနည်းတော့လန့်တယ်။ဒါပေမဲ့ဒါကျွန်တော်အတွက်ဇက်ရုပ်ပဲလေကျွန်တော်တရုတ်ဆောင်လုပ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်မစိုးရိမ်ပါဘူးအဓိကကတော့ဒီဇက်ကားထဲမှာဆိုလို့ရှိရင်အပြင်မှာဖြစ်လေးဖြစ်တာရှိရဲ့အမှုတွေလည်းမျိုးတွေအဲ့လိုတွေလည်းပါရဲပေါ့နော်ဥပမာလက်စားတာတွေအဲ့လိုမျိုးဟိုအပြစ်ပုံချတာတွေအဲ့လိုမျိုးတွေပါတဲ့အတွက်ကြောင့်မလို့ဟိုကျွန်တော်ဇက်ရုပ်ဆိုလို့ရှိရင်ဒါအပြင်လူပေါင်းဖွဲ့စည်းမှာဆိုလို့ရှိရင်မရှိတဲ့လူမျိုးပေါ့အဲ့လိုနေရာကနေကျွန်တော်တရုတ်ဆောင်လာပါတယ်ဟုတ်အဲ့ဆိုတော့ကျွန်တော်အချိန်ကျွန်တော်အခုဒီကအားကြီးလိုက်စားမှာနည်းနည်းမှာရောက်ကြတော့မယ်ဆိုတာပါအဲအဲ့လိုမျိုးဒီကားထွက်လာလို့အဲ့လိုမျိုးဖြစ်သွားမယ်ကိုပြောသလိုပဲအာဂီလိုက်စားမှုတွေပါပို့ရောက်ကြအောင်မယ်ဆိုလို့ရှိရင်တော့အတိုင်းထက်လုံးမဲပေါ့အရန်ကောင်းတာပေါ့ဘယ်အလုံးမှမဆိုတရားသူကြီးပဲဖြစ်ဖြစ်ဒီကားနဲ့ပတ်သက်လို့ကျွန်တော်ပြောတာပါတရားသူကြီးပဲဖြစ်ဖြစ်ဘယ်အလုံးမှမဆိုဒီကားရလို့လက်စားရရင်မရှိပဲနဲ့အဲ့လိုသမားစီဝါကြကြနဲ့လှူစားနိုင်တော့အကောင်းဆုံးပေါ့ဘယ်လိုလဲတာကျွန်တော်အခုလိုမျိုးရောရုပ်ရှင်ပေါ့နော်အဓိကကတော့အရန်ကောင်းတယ်အရန်ကောင်းတယ်ဆိုတာဟိုအမှုပညာကိုပို့ပြီးတော့ချဲ့ပြီးခြားပြလို့ရလားအရင်တော့ဆိုဒီကားကိုခြားပြလို့မရအောင်ရိုက်ကူးလို့မရအောင်ကျွန်တော်တို့ဒီ၄နှစ်၅နှစ်လောက်စောင့်ခဲ့ရရဲ့ဆိုတော့အခုဒီလိုကားကြီးစပြီးခြားပြလို့ရပါပြီဆိုတော့အမှုပညာလှူရှားမှုအတွက်အဲ့တော့အမှုပညာ sorry အမှုပညာလောကအတွက်အရန်ကောင်းတဲ့အလားလာပါဟုတ်ရုံစတင်ပါပြီမြန်မာတိုင်းနိုင်ငံလုံးမှာအဲ့တကြောင့်မလို့ပြည်သက်တွေအားလုံးအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ပြသူကြီးမင်းချင်းစလုံးတွေကိုဘယ်လိုရဘယ်လိုရနေဖုံးထားလို့လဲချင်းဝင်နေကိုမျိုးဆက်ကိုလာထဲကြတယ်တရားချင်းကိုတစ်ဖက်ဆောင်မှုဖြစ်ကုန်တယ်